လာမယ့်မင်္ဂလာပါရှင် Local News Channel ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးမှာကတော့ရခိုင်စစ်မျက်နှာပြင်မှာကျောင်းစိစစစ်ဗိုလ်ရင်းနဲ့တိုက်ခိုက်ရေးတပ်မဟုတ်တဲ့လက်ရုံးတပ်မှစစ်သည်တွေတိုက်ဆုံမှုများပြားနေ။ရခိုင်စစ်မျက်နှာပြင်မှာကျောင်းစိစစစ်ဗိုလ်တချို့အပါအဝင်တိုက်ခိုက်ရေးတပ်မဟုတ်တဲ့လက်ရုံးတပ်မှစစ်သည်တွေတိုက်ဆုံမှုများပြားနေကြောင်းစစ်တပ်သည်များတချို့နဲ့ကျောင်းစိစစစ်ဗိုလ်ချုပ်တချို့ဤနိုင်ရေးကြောင့်သိရှိသူပြည်သူတချို့ထံကနေသိရတယ်။ရဲပြမျိုးတို့ဖေဖော်ဝါရီ24ရက်နေ့မှာရဟရင်လေးစီနဲ့ကြုံပြမျိုးချေဆိုင်ခလာ36တရင်နဲ့အမျိုးချေဆိုင်ခမ389တရင်တို့မှာစစ်ကူအင်အား120လာချပေးပြီးအေးအေးတိုက်ခိုက်မှုကြောင့်စစ်သား80ကျော်တေဆုံးခဲ့ကြောင်းတေဆုံးသူများအနက်မှကျောင်းစင်စာစစ်ဗိုလ်တပ်ဦးဖြစ်သောအသက်24နှစ်ရွယ်ဘိုခန့်မင်းသိန်းပါဝင်သားကြောင့်နာရီကြောင့်သိရှိသူပြည်သူတပ်ဦးကပြောဆိုရင်ဘိုခန့်မင်းသိန်းကရမဲသိန်းမြို့နယ်အနောက်ဂွေကောင်ကျေးရွာမှာဖြစ်ပြီးလကောင်းရီအလောင်းပြန်မရပဲနိုင်ရည်ရလေကိုသားမိသားစုကပြုလုပ်ကြောင်းသိရတယ်။ရန်ပြင်းမှာစစ်ကူသွားရင်60တဲ့ထဲမှာပါသွားတာအလောင်းပြန်မရဘူး။နိုင်ရည်ရလေပဲလောက်တာဟုနိုင်ရည်ကြောင့်သိရှိသူဒေသပြည်သူတို့ကပြောဆိုရင်ထို့ပြင်ရန်ပြင်းနေတာမကရခိုင်တပြည်နယ်လုံးတဝင်းလုံးမှာတိတ်ဆုံးနေသောစစ်ကောင်စီတပ်သားတွေမှာတိုက်ခိုက်ရေးတပ်များတွေမဟုတ်ပဲကပ္ပစစေတပ်အင်ဂျင်နီယာတပ်ဆိုင်ပြိုရေးတပ်တွေမှာစစ်သည်တွေပါဝင်ကြောင်းရန်ကုန်ခြေဆိုင်ခမရ213အင်းတိုင်မှာစေတရင်မြစ်ကပြောဆိုရင်ရခိုင်မှာကြာသွားတဲ့တမ17လောက်ခန့်တရင်ဆိုင်ရင်မှာတိုက်ခိုက်ရေးစစ်သည်တွေမဟုတ်ဘူးကပ္ပစပါရင်စေတက်အင်ဂျင်နီယာတက်လောင်ထန်းရဲတွေပါရင်နောက်ပြီးဆိုင်ပြိုထုတ်လုပ်ရေးတပ်တွေနဲ့အမြောက်တက်စစ်သည်တွေပါရင်ရခိုင်ကမပုတ်ခင်ကတည်းကလက်ရုပ်တက်တွေနဲ့တိုက်ခိုက်ရေးတက်တွေကိုရောပြီးပို့တာတိုက်ခိုက်ရေးတက်တွေမှာအင်အားမရှိတော့လို့ဟုရန်ကုန်ခြေဆိုင်ခမရ213အင်းတိုင်မှာစေတရင်မြစ်ကရှင်းပြရင်လက်ရှိမှာစစ်ကောင်စီကဆိုဝါတက်တွင်မှတိတ်ဆုံသွို့မှုပြောင်းဆုံးစစ်တဲ့အရာရှိတွေကိုလောက်စာတဝက်သားပေးတော့တဖြင့်တက်တွင်မကျင်တတ်မှုတွေဖြစ်ပေါ်လျက်ရှိကြောင်းလည်းသိရတယ်။ရခိုင်မှာအရင်နဲ့တိုက်ပွဲတွေမှာတိတ်ဆုံသွားခဲ့တဲ့တမ17လခံတက်တွင်မှတိတ်ဆုံသွို့မှုပြောင်းဆုံးစစ်တဲ့အရာရှိတွေမိသားစုတွေကိုယခုဖေဖော်ဝါရီလမှစတင်ပြီးလောက်စာတဝက်သားပေးတော့ကြောင်းလောက်စာတဝက်သားရရှိသောကြံ့ရင်သူမိသားစုတွေမှာတမ17လမှခမရ113ခမနေရ12ခမနေရ13ခမနေရ14ခမနေရ15ခမရ216ခမရနေရ19ခမရနေရ18ခမရနေရ19ခမနေရ20စုစုပေါင်းတရင်ဆိုင်ရင်တို့မှာကျန်ရင်သူမိသားစုဖြစ်ကြောင်းသိရတယ်။တမ17လောက်ခံတရင်တွေကရခိုင်မိဝပလဝရသေးတောင်မှခံတိုက်လို့တည်သူတွေပျောက်ဆုံးသူတွေရဲ့မိသားစုဝင်တွေကိုဒီလောက်ကစပြီးလစာတဝက်ပဲပေးပါတော့တယ်။ခံတိုက်လို့တည်သူကတည်းကြဆုံးသူကကြဆုံးအရာကိုကြဆုံးသူမဟုတ်ပြောင်းဆုံးအရာရှိစစ်တယ်ရဲ့လောက်စာတဝက်ကိုသာကျန်ရည်သူတက်မိသားစုတွေအားလုံးကစိတ်ရမ်းနာနေကြတယ်။ဆောင်ရဲပဲ့သောတက်ချုပ်ပဲခမရ120မှကျန်ရည်သူမိသားစုဝင်တယောက်ကပြောပြထားပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့မြို့ကြီးပြကြီးများစီတို့တဖြည်းဖြည်းရောက်ရှိဦးတည်လာနေတဲ့စစ်ပွဲတွေ2021ဖေဖော်ဝါရီလမှာစတင်ခဲ့တဲ့မြန်မာ့ຫນွေဦးတော်လှန်ရေးဟာတိုင်းပြည်ကမျိုးဆက်သစ် generation ဆက်တည်းရဲ့အကြမ်းမဖက်လှုပ်ရှားမှုတွေမျိုးပြမှာအများစုနေထိုင်တဲ့လူလက်တန်းစားပညာတတ်လွန်နဲ့အထက်ကျုပ်ဆက်ရုံအလုပ်သမားမိရထားဝန်ထမ်းစသည့်အလုပ်သမားတန်းတူလူလက်တန်းစားတွေအတူပါဝင်ကြတဲ့ Clifford Disadvantage Movement ဖြစ်စတင်ခဲ့တဲ့စေုပ်စုကတွေးထက်တန်းယူရက်ဆက်စွာနေနှင်းမှုတွေစတင်လာပြီးတရားလက်လွတ်တက်ဖြတ်မှုတွေလက်နက်မပါဘဲဆန္ဒပြတဲ့လူတုတဲကိုလက်နက်ကြီးငယ်တွေနဲ့ပစ်ခတ်မှုတွေအစုလိုက်ပြုံလိုက်ဖမ်းဆီးမှုတွေကိုတော့နိုင်စံမှုတွေစတင်လာချိန်မှာတော့လူတို့ရဲ့ဆန့်ကျင်လှုပ်ရှားမှုတွေဟာမြို့ပြကနေဗမာကျေးလက်တွေတောင်တန်းနေဆက်ဒေသလူမျိုးစုတွေရှယ်ဒေသတွေစီကိုရွေ့လျားလာခဲ့တယ်။စတင်ခဲ့တော့ကအကြမ်းမဖက်မြို့ပြလူတို့လှုပ်ရှားမှုအနေနဲ့ရှိခဲ့ပေမယ့်အဲ့ဒီအချိန်ကအာဆီယံနဲ့တကွနိုင်ငံတကာအဖွဲ့အစည်းတွေဟာပြည်သူတွေကိုလစ်လျူရှုခဲ့ကြတယ်။နိုင်ငံတကာရဲ့အကူအညီကိုမရတဲ့အခါမှာပြည်သူတွေဟာမိမိကိုယ်ကိုခုခံကာကွယ်ဖို့ကျေးလက်ချေပြုလက်နက်ကိုင်တော်လှန်ရေးကိုအသွင်ပြောင်းခဲ့ကြရတယ်။စင်ယုစုကိုပြန်တော်လန်တဲ့နေရာမှာနိုင်ငံရေးနဲ့တွေးခေါ်ပိုင်းမှာမြို့ပေါ်လူလက်တန်းစားကဥဆောင်ခဲ့တဲ့ဆိုပေမဲ့တော်လန်ရဲ့ဝင်ထွက်ဝင်ပေါ်ကိုကျင်းလက်လူတို့ကခါစီခံခဲ့ကြရတယ်။ကျင်းလက်ကတောက်ခံထားတဲ့အတွက်တော်လန်ရဲ့ကဆက်လက်ရည်တည်နိုင်ခဲ့တယ်။ကျင်းလက်လို့ပြောတဲ့အခါမှာဗမာမျိုးရာတွေရောလူမျိုးစုနယ်မြေကမျိုးရာတွေရောပါပြီးတချို့ဒေသတွေဟာမိတိုက်ခံခဲ့ရပေမဲ့ဆက်လက်တော်လန်နေကြတော့မှဗမာကျင်းလက်တာသူလက်သမားတွေရဲ့တော်လန်ဟာနှစ်ပေါင်းများစွာလွတ်မြောက်ဖို့အတွက်ရုန်းကန်နေခဲ့ကြတဲ့လူမျိုးစုတော်လည်ရင်းနဲ့ပေါင်းစုံခဲ့ကြပါပြီ။ဒီလိုမြို့ပြကနေကျေးလက်စီကိုအင်အားတွေရွေ့သွားတာဟာနိုင်ငံရေးရောစီးပွားရေးမှာပါပြောင်းလဲတွေအများကြီးဖြစ်လာစေပါတယ်။တော်လည်ရင်းထဲမှာကြန့်ခိုင်နိုင်တဲ့အားကိုလည်းပို့တိုးလာစေသလိုပို့ပြီးလေးနက်တဲ့အင်အားကိုဖြစ်စေတယ်။ဒါကြောင့်မို့လာပေါင်းများစွာစစ်တပ်နဲ့ရဲတွေရဲ့ဖိနှိပ်မှုအောင်မှာနှွေဦးတော်လည်ရင်းဟာပြပြမသွားခဲ့တာပါ။
နွန်ကဲဆယ်စုနှစ်အတွင်းကမ္ဘာမှာပြစ်ပျက်ခဲ့မှုတွေတခြားနိုင်ငံတွေကမြို့ပြအခြေပြုလူလူလှောက်ရှားမှုတွေဒီလိုတော်လှန်ရေးဟာနောက်ဆုံးမသွားသေးတာနဘက်ဒေသကနေရာတွေကိုစစ်အုပ်စုအားကြီးကျယ်ဆုံးရှုံးရပြီးတဲ့နောက်မှာလူမျိုးရေးတိုက်ပွဲတွေဟာမြို့ပြကိုတဖြည်းဖြည်းနှီးလာကြတယ်စစ်အုပ်စုရဲ့ရွယ်ချက်ကရှင်းနေသူတို့ကမြို့ပြတွေမှာခြေကုပ်မြေအောင်ယူထားပြီးတော့မြို့ပြလူထုကိုတစားခံလုပ်ပြီးလူသားတိုင်းလုပ်ဖို့စူးစမ်းတယ်မြို့ပြကိုပြက်စီးတွေလူသားတိုင်းလုပ်ဖို့စူးစမ်းနေတယ်မြို့ပြကိုပြက်စီးတွေအများကြီးဖြစ်ခံပြီးတော့မှသူတို့ကိုသူတို့ကာကွယ်မှာအခုချိန်ဒီစစ်တပ်ဟာရာဇဝတ်မှုတွေရက်စက်ကြမ်းကြုတ်မှုတွေကိုဒရဆက်အစဉ်ကျင်မဲ့အငဲ့ညာမဲ့ကျူးလွန်နေတယ်ကျေးလလူတို့နဲ့နေဆက်ဒေသတွေကိုဒုက္ခတွေပေးနေတာနိုင်ငံတစ်ခုမှာအစိုးရကိုယ်တိုင်ကအယက်သားလူမှုပေါ်အကြမ်းဖက်မှုတွေကျူးလွန်နေတဲ့ဝိသေသလက္ခဏာတွေဒါပေမဲ့ဒီလိုဖြစ်ပျက်တွေကိုအဓိကခံနေရတာကကျေးလနဲ့နေဒေသတွေဖြစ်ကုန်တယ်။ပြည်သူထောင်ပေါင်းများစွာကိုတက်ရောက်မှုရှိနေတာတောင်မှမြန်မာနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိန္ဒိယနိုင်ငံတွေတခြားဒေသတွေအဖွဲ့အစည်းနဲ့လူပုဂ္ဂိုလ်တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေဟာမျက်စိရှိမှောက်ကအဖြစ်ဆိုတွေကိုမသိကျင်အောင်ဆောင်နေကြပြီးအရေးပေါ်ကိစ္စတစ်ခုလို့အရေးတယူမလုပ်ကြပါဘူးစစ်တပ်ကတော့ဘလို့နည်းနဲ့ဖြစ်ဖြစ်သူတို့အခြေအနေမပြတ်ဖို့ကိုပဲအသေးအံစ조사နေပြီးဘလို့ပဲအခြေအနေဆိုပါစေတက်ကိုပဲကာကွယ်ဖို့လုံးမဒီအချိန်မှာပြည်သူ့လူမျိုးရေးလှုပ်ရှားမှုကတော့ဖြစ်ဖြစ်မှန်မှန်ပဲမြို့ကြီးရဲ့စီကိုတိုးလာနေပါတယ်အပြည့်အစည်းတွေဆုံးရှုံးခံစားရတာတွေရာဇဝတ်မှုတွေစားဝတ်နေရခက်ခဲတွေဟာပိုပြီးဆိုးတဲ့အချိန်တွေတစ်ခုစီရောက်လို့လာတယ်မြန်မာနဲ့ပတ်သက်လို့ဒေသတွင်းကနိုင်ငံတွေနဲ့နိုင်ငံတကာတိုင်းဝိုင်းဟာဖြည့်ရှင်းပုံကိုမပြောင်းလဲဘူးဆိုရင်ဒုက္ခတွေပိုကြီးလာပြီးမြို့ကြီးတွေဟာစစ်မြေပြင်တွေဖြစ်လာနိုင်တယ်နိုင်ငံပြိုကျသွားတာကိုကာကွယ်ဖို့အတွက်မြန်မာလူထုကပိုပြီးဆိုးတဲ့ကပေးအတွက်တွေတဲ့ကိုမကြောက်ဖို့သွားတက်ဆိုရင်မရောက်နိုင်တဲ့သူစစ်တပ်ကိုဒီပြဿနာကိုဖြည့်ရှင်းဖို့နီးလန်းရှာတဲ့အခါစစ်တပ်ပါမှဖြည့်ရှင်းလို့ရမယ်ဆိုတဲ့ရှုထောင့်ကနေချီးကပ်နေတာကိုပြောင်းချဖို့လိုတယ်အဓိကရှိမှန်းပြီးဆောင်ရွက်ဖို့လိုနေတာကမရောက်နိုင်တဲ့သူစစ်အုပ်စုကပြုတ်ဖို့ပါတကယ်လိုအပ်နေတာကမရောက်နိုင်တဲ့စစ်တပ်မပါဘဲကျန်တဲ့လူတွေအားလုံးကြမှာနိုင်ငံရေးဆွေးနွေးပွဲကိုစတင်နိုင်ဖို့ပါဒီနည်းကိုလုံးဝမရောက်နိုင်တဲ့စစ်ကောင်စီကိုဖယ်ဖို့လိုပြီးဆိုတာကိုစစ်တပ်ကိုအချက်ပြပြီးသားဖြစ်မှာထိုင်းနိုင်ငံကအခုဆောင်ရွက်နေတဲ့လုပ်ငန်းတွေလာအိုကဥဆောင်တဲ့အာဆီယံတရုတ်နဲ့အိန္ဒိယကစေအုပ်စုကိုအကြက်တဲတဲကဆွဲထုတ်ပေးပြီးအာဆီယံပြစ်ခတ်ရက်ဖို့တန်တမန်နီးရလောက်တာတွေဟာအယမထင်မှုဆိုတာကိုထင်ရှားခဲ့ပါပြီ။ဘလို့ပဲတားရိုက်ကိုရင်အောင်လုပ်ဖို့ကြိုးစားပေမဲ့အချိန်နည်းဖြစ်ခဲ့ပြီးတစ်နှစ်အချိန်ကြာပိုကြလာခဲ့ပြီးပိုပြီးကြည့်ရစစ်စီကိုပဲဆွဲခေါ်လာတယ်။မြို့ပြကြီးတွေစီကိုတစားခံလို့ပြစ်ဒဏ်ပေးမဲ့ခြေလှမ်းတွေစီပဲရောက်လာခဲ့တယ်။မြန်မာပြည်ကရဲသားပြည်သူနဲ့ပြည်သူလူမျိုးရေးတပ်ဖွဲ့တွေအနေနဲ့ရွေးချယ်စရာအများကြီးရှိတဲ့အနေအထားမဟုတ်ဘူးသူတို့မှလူမျိုးဖို့ကိုအဆုံးထိယုံကြဖို့ပဲရွေးစရာရှိပြီးတော့တကယ်တည်းလဲလူမျိုးသွားနိုင်တယ်အဲ့ဒီလိုမှမဟုတ်ရင်တော့လူတွေအများကြီးစုခွာထွက်ပြေးနေကြတဲ့နိုင်ငံတစ်ခုဖြစ်လာမှာပါဒီနှစ်ခုကလည်းလူမျိုးမပြည်သူတွေမှာတခြားရွေးချယ်စရာမရှိပါဘူးသတင်းကြောင်ရလေးကဒီလောက်ပါပဲရှင်နောက်ဆက်အပိတ်ကြအတွက်ထူးပင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်